Sì. Giovita. Le masine di tua mamma. Se non lo trova già va. ကောင်းကြီးကခံစားရတာ
ဖြစ်ဖို့ဒါပေမဲ့ဘာဖြစ်လာလဲဆိုတော့တွေးပြီးတော့ခုနေတဲ့သူတွေအများကြီးရှိတယ်။
ไอ้อย่างอ่ะมันผิดดีเว้ยเนี่ยกูเนี่ยน่ะวันเนี่ยเอาลุซ่องจริงโกคันซ่าเนี่ยแล้วไอ้ล่ะก็ชุบหนองจริงคันเนี่ยตัวกูนี่ขึ้นเนี่ยไอ้เราไปซี้มากูกูรู้ไม่อยากไอ้ล่ะพยายามกูรู้อยากเนี่ยยอมสิได้เนี่ยตัดตาครับเนี่ยสกาวโยมสอนตัวอยู่ที่เนี่ยบวชบาดาเทมาไปชื่อภิโรมาอเทมาสิมาเนี่ยวัดเนี่ยชื่อดุญญ์ชื่อไม่อยากได้ตัวนี้ด้วยတတိယမယ်အချိန်ကာလဖြစ်တယ်လို့ကျွန်တော်တော့ပြောထားချင်တယ်ဖယားရဲ့တို့တိချင်းကိုခံစားနေချင်ကျွန်တော်ဘာကြောင့်ဖယားမှုလို့ဆောင်းတယ်ဒါလေးကိုအရင်ပြောပြတယ်ဒီပေါ့ညာဆိုကျွန်တော်ကလည်းဘာသာဝင်ရောက်ဖြစ်ခဲ့နေတယ်ဘုရားကလည်းကောင်းတယ်ဒီဘာသာလည်းကောင်းတယ်ဘုရားကလည်းကောင်းတယ်ဒီဘာသာလည်းကောင်းတယ်ဘာသာတရားအားလုံးကောင်းတယ်very good ကောင်းပါလေကျွန်တော်ကိုယ်တိုင်ဒီတိုင်းပဲအသက်ရှင်ခဲ့ဒါပေမဲ့ကျွန်တော်ဘဝဘုရားရဲ့တုတ်တိချင်းကိုခံစားရတယ်တည့်ရကျွန်တော်တို့ဒီခေတ်ကလေးကကြားပဲကြားဖို့ခဲ့အကြောင်းပဲကြားဖို့ခဲ့ယေရှုဆိုတာကတကယ်ပဲလက်တွေ့အသက်တာကိုယ်ကိုတို့ထိပါလားတကယ်စစ်ပါတဲ့ဘုရားကြီးပါလားတိသွားတဲ့အချိန်မှာလူတွေကိုသိသိစေချင် knowing about God နဲ့ knowing God ဆိုတာအရင်ဘွားတယ်ဘုရားအကြောင်းသိတာနဲ့ဘုရားနဲ့ယဉ်ကျေးသွားတာမတူဘူးအဲ့ဒါအဲ့ဒီအစားလို့အရင်ပြောပြချင်တယ် Christian is not a religion relationship with God ဘာသာတရားဆိုတာကအားလုံးကောင်းတယ်ဒါပေမဲ့ဘာသာတရားကလူ့ရဲ့အတ္တကိုစစ်မှတ်တဲ့ဝမ်းမြောက်ခြင်းနဲ့စစ်မှတ်တဲ့လွတ်မြောက်ခြင်းနဲ့ဘဝရဲ့အတိတ်တွေကိုမဖို့ထုတ်ပေးနိုင်ဘူး relationship ဆိုတဲ့မိတ္တဟာယကပဲလူ့ရဲ့အတ္တကိုစစ်မှတ်တော့လွတ်မြောက်ခြင်းဖြစ်သွားတာဖြစ်တယ်ဘယ်နဲ့လွတ်သွားလဲအရာကြောင့်ကြောက်နေရတဲ့ကြောက်ချင်းစိတ် fearFree from fear, depression, oppression. I think I need to look at what I'm doing. You have to say, America. Looting to talk to me, I'm not going to be physical. Shut it down. Mental problem. Say, by saying, I'm not going to be in it. Come on, we're going to be in it. Luma, she said,sorry 99 yak i know ဖြစ်နေတဲ့ယောဂကိုအားလုံးကြည့်တဲ့အခါစိတ်ကနေဖြစ်တဲ့ယောဂကိုများတယ်စိတ်ကနေဖြစ်သွားတာအကြောင်းစိတ်ထောင်းရေကိုကြည့်ဆိုတာကပြောတော့အကြောင်းဘုရားခင်ဗျာဒီနေ့စစ်မှန်တဲ့ဝမ်းမြောက်ခြင်းကိုပေးခြင်းစစ်မှန်တဲ့လွတ်မြောက်ခြင်းကိုပေးခြင်းတကယ်စစ်မှန်တဲ့ကောင်းခြင်းမင်္ဂလာဆိုတာblessing ဆိုတာကျွန်တော်ထင်တာ material အရာဝတ္ထုပိုင်းဆိုင်ရာကိုထင်တတ်တယ်မွေကြီးထင်တတ်တယ် no တကယ်စင်မှန်တဲ့ကောင်းကြီးမင်္ဂလာဆိုတာကအမြဲတမ်းဝမ်းမြောက်နေတဲ့အတ္တငြိမ့်သက်ရှိရှိနေတဲ့အတ္တအနာကရှိနေတဲ့အတ္တအရာတွေကိုကြီးလို့ရှိမနိုင်တဲ့အတ္တဘေးရောက်မှမစိုးရိမ်တော့တဲ့အတ္တဘေးရောက်မှမကြောက်ရွံ့တော့တဲ့အတ္တအစင်းကြီးဝမ်းမြောက်နေတဲ့တက်တာအဲ့ဒါကစစ်မှန်တဲ့ကောင်းချီးမင်္ဂလာဖြစ်တယ်ဒီຢာတွေကိုဒီနေ့လူတွေမရကြဘူးမရှိကြဘူးလူတွေထင်တာပတ်စံရပြီဆိုတာ ਨੇ မတို့လိုအပ်တာပတ်စံပဲပတ်စံရှိရင်တော့အစင်ပြေပြီလို့ထင်တတ်တယ် No ပတ်စံကလူရဲ့စစ်မှန်တဲ့အိပ်ပဲကိုမဖော်ဆောင်ပေးနိုင်ဘူးတကယ်စစ်မှန်တဲ့ဘဝအိပ်ပဲကိုဖော်ဆောင်ပေးနိုင်တာဘုရားကပါတယ်မရှိတယ်အဲ့ဒီဘုရားပါတာတရားလာချပြတဲ့ဘုရားကိုအဲ့ဒီဘုရားမေတ္တာဟာရပြုချင်တဲ့ဘုရားသင်ကိုဘယ်လောက်ရှင်းလဲဆိုတော့သင်ပြောပြချင်တဲ့ဘုရားသင်ကိုဘယ်လောက်တဝထားလဲဆိုတော့သင်သိစေချင်တဲ့ဘုရားသင်ကဘယ်လောက်တဝကြီးလဲဆိုတော့သင်သွားဖို့ဘုရားကလိုတော့ကြီးတယ်ကိုတတ်ဖို့ဘယ်လောက်ကြီးလဲကိုမသိမချင်းကိုရအတ္တဟာအနာဂတ်ပြောက်နေတဲ့ဘေကိုမှမတော့ကိုတတ်ဖို့ကိုသိသွားတဲ့အခါမှာငါကတဝကြီးပါလားဆိုတော့သဘောပေါက်သွားရင်အနာကကိုရင်ခော့ပြီးတော့အသက်ရှင်နေတဲ့တက်တာ
ဖြစ်လာမောင်းရဲ့အရာခတ်သိမ်းကိုကြောက်နေရတယ်ဘယ်ချိန်မှာမဖြစ်လာပဲဆိုဆွေးကြည့်နေတဲ့အသက်ရှိရတယ်အဲ့ဒီတက္ကသိုလ်ပြရားကတော့မရှိဘူးတရားလည်းကအောင်မြင်စေချင်တယ်ဘယ်ရောက်အောင်မြင်စေချင်တာလဲဒါပါအများနဲ့ကျွန်တော်ကတိုက်ပွဲရှိတယ်ဒီမဲ့နေ့တိုက်ပွဲရှိတယ်ဘာတိုက်ပွဲလို့ထင်လဲအတွင်းမှာတိုက်တယ်နေ့တိုက်ပေါင်းတိုက်တယ်ကိုယ်စိတ်ကကိုယ်ပြန်တိုက်တယ်အဲ့ဒီစိတ်ကိုနိုင်တဲ့တက်တာစစ်မှန်တဲ့ဝါတော်ချင်ရအဲ့ဒီစိတ်ကိုမနိုင်ရလို့ဒီဆိုရှယ်အဲ့ဒီစိတ်ကိုနိုင်တာဝိညာဉ်လူပဲအဲ့ဒီစိတ်ကိုနိုင်တယ်အဲ့ဒီဝိညာဉ်ကဘယ်လိုလဲအဲ့ဒီဝိညာဉ်ကဘုရားနဲ့အဆက်အသွယ်ရှိသွားတဲ့တက်တာကျိုးစားတော့ကောင်းအောင်လုပ်တတ်တာဟာဆောင်နေတာဝိညာဉ်သူဆိုတာကကိုယ်ကိုယ်ရဲ့အသက်ရှင်တာမဟုတ်ဘုရားကကိုယ်ထဲကနေအသက်ရှင်ပေးတာဖြစ်တယ်ကျွန်တော်တိတ်กว่าတယ်ဘာသာနဲ့ဘုရားကတိတ်กว่าတယ်ဘာသာဆိုတာကအမျိုးကိုလုံးခိုင်းတယ်မင်းတို့ကောင်းတော့စိတ်ရှည်စိတ်ရှည်စိတ်ရှည်ဒီခါဒီခါဒီမခံနိုင်တော့ထားပြလိုက်တော့အောက်ထားတာကြာလာတော့မရတော့အဲ့ဒါကဘာသာတရားအဲ့ဒါကကြိုးစားပြီးတော့လုံးခိုင်းတာဘုရားဆိုတာဘာသာလာချပြတာဘုရားဆိုတာလုံးပေးတာလုံးပေးတာကိုယ်ဒီမခံနိုင်ဘူးကိုယ်တော်ဒီမှာခရတော့တရားသားသာမင်းရဲ့စွတ်တော်ကျော်ပေါ်မှာပြည့်တယ်။ဘောမှာဒီကိစ္စလေးမှာဒီခါလေးမှာချိန်စားမဟုတ်တော့ဘယ်လိုပေါ့ကိုလိုဖြစ်တာလဲ။ချက်ပါမှာအချိန်လုံးစနေပေါ့ငါညာဖြစ်တယ်သူယောက်ျားပြန်လာအိမ်ဝတ်တက်ပြီးတော့လည်းတောက်ပါပြန်မင်းလားပလင်းနဲ့ကောက်ထူးမိမကယောက်ျားပြန်ထူးတယ်အမေကပြတ်တက်တက်တဲ့အိမ်ထဲမှာဆင်းမပြေနဲ့အဲ့ဒါအနည်းငယ်စေကြောတော့ဒီစကားမြန်ရံဖြစ်မပျော်ရွှင်ကြတော့အိမ်တော်ကမပျော်ရွှင်လို့ဆရာပြောတော့တယ်မလို့ကျမတီးခံတာပဲဆရာရဲ့အိမ်မခံရတဲ့အဆုံးတော့ကောက်ထုတ်ပေးတာလို့ဆရာရဲ့ဘယ်ရဒါဆိုနင်ကဖျားကြောက်တော့တက်တာလို့ဆရာရဲ့ဒါဆိုဖျားကြောက်ပါလို့ပြောတာလို့ဆရာရဲ့ဖျားကြောက်တီးခါတီးခါလို့ပြောတယ်ကျမလည်းတီးခါတာပဲပါတာတရားဆိုတော့ခင်ဗျားတို့လောက်ခိုင်းနေမှာသာယေရှုခရစ်တော်နဲ့ပါတာတရားနဲ့ကြွားလာတာအဲ့ဒါကျွန်တော်အញ្ញံချိန်တက်တာအဲ့ဒါတရားကိုရောက်သွားတဲ့ချိန်ပါတာတရားကြောင့်ဒီခါအကောင်းဆုံးလုပ်တော့အကောင်းဆုံးလုပ်တော့လုပ်လာတဲ့ဆရာရဲ့လုပ်နေတဲ့တရားကိုထိုးပြတာလို့ဆိုကျန်တဲ့တဲ့ကိုရှိတယ်ချွတ်ကျန်တဲ့တဲ့ကိုဆရာကျွန်တော်လည်းဒီခါနဲ့ဆရာနောက်ဆုံးမရတဲ့ဆိုဝိညာဉ်အတ္တိယဘယ်နှလုံးလဲကိုလုံးဟမ်ကိုလုံးဝိညာဉ်ဒီဘယ်နှလုံးကိုလုံးဟမ်ကိုလုံးကျွန်တော်နောက်ဆုံးအတ္တိဖြစ်တဲ့စေစေလုံးပြောင်းနေကျွန်တော်ချပိုက်ပါတယ်လက်တီလက်တီဖြစ်တာပါလေဒီယုတ်ဒီလည်းဝဲပေါ်တော့ဘာဖြစ်နေသူယောက်ျားကအဲ့ဒါမဟုတ်ဘူးဖျားဆိုတာထူးခြားတယ်ဖျားဆိုထူးခြားတယ်ဘယ်လိုလဲဆရာတော့ပေါ့ဘာမှမလုပ်နိုင်ပါဘူးဂျိုးလည်းမကျိုးစားတယ်ပါကျွန်တော်ညီကိုလေးမနော်တော့ဒီတိုင်းပဲဟာသူ့ခေါ်တဲ့သူစီးပြလို့ရတယ်မရဘူးဆရာမရဘူးစီးပြလို့မရဘူးသူတို့စီးတယ်ဒါဆိုစီးတယ်အိုက်စ်လို့အိုက်စ်လို့ရပါလို့အတကုန်မလုပ်လို့မရတဲ့ဟာလေးဒီအချင်းတိုင်းသူကပေးတာလေဂျိုးလည်းလေကျိုးစားပြီးတော့မပြတ်နဲ့လူရဲ့ပြဿနာဘာသာပြန်ကျိုးစားခိုင်းတယ်။ဘာသာကိုစားခိုင်းဝါတယ်။ဘာသာပြန်ကျိုးစားခိုင်းတယ်။ကျိုးစားတယ်လေ။ကျိုးစားတော့မပြတ်ဘူး။ဘာလို့လဲကိုတော်ဘုရားဆိုင်တော့ကျွန်တော်ဒီစေးနဲ့ပဲတိတ်ပါလေ။ဘုရားမဆာပါကိုတော်ဘုရားဆိုင်တော့ဒီစေးကိုအဆုံးပြချပါလေကျွန်တော်တော့ဟုတ်တယ်ကိုမနိုင်ဘူးကစရတလုံးတာလေ။ကိုကိုလုံးနဲ့လုံးလုံးနေတယ်ဘုရားလုံးလုံးပါတယ်ဘုရားလုံးလုံးကိုလုံးနိုင်နေတယ်လို့ထင်နေသူတွေဘုရားလုံးလုံးဘုရားတည်းအတ္တတည်းမှာလုံးလုံးစေခြင်း you have to surrender give up လုံးလိုက်ရတယ်ကျွန်တော်မတတ်နိုင်ဘူးကျွန်တော်ဘဝနဲ့မတတ်နိုင်ဘုရားမဆပ်အခုဘယ်နည်းရှိတော့လဲဒီနေ့ခွေတနေ့ပဲရှိတော့ကိုဘာသာကြိုးစားတဲ့အချိန်ပေါ့အနေရက်ခံတယ်တပတ်ပေါ်စေတပတ်
သူဥစားတော့ဖြတ်တော့ဖြတ်နေတယ်တပတ်ပဲခံတယ်ပြန်ချတယ်ဒါပေမဲ့ဘုရားမဆားတဲ့ခါမှာတနည်းခွဲဟုတ်တယ်ဆရာရှိသွားပြီအစ်စီရအစ်စီရဆရာအစ်စီတော့အစ်စီတော့ဟာလေလုယာပြည့်စုံတော်ဘုရားပါဆရာဥစားတဲ့ဥစားတာမှဤဒီကိုမှပါလို့ဘုရားလက်တော်ထဲမှာအတန်လိုက်ဘလို့အတန်နေနေနဲ့ပြောပြတော့တယ်ကျွန်တော်ဆုတောင်းတယ်လူငယ်တွေတရားဆိုတာကဘာလို့သိတတ်ပါလဲ။တရားတရားဆိုတာကခံစီတော့တယ်ပေါ့နော်။အဲ့ရနေစတာ900လို့ဆိုတယ်။ဒါကျွန်တော်အကြောင်းပြောတာပါ။ကျွန်တော်တို့လုပ်ချင်တော့လေလုပ်တာလည်းလုပ်ချင်တာလို့ဆိုတော့အဲ့ဒါကျွန်တော်ပြောတယ်။မကောင်းတာလည်းကျွန်တော်သိတယ်။အဲ့ဒါကိုတော့ဖြတ်ချင်တယ်။ဖြတ်ပြီးပါလား။ကျွန်တော်အဲ့တော့စီချမကြောင်းပြောပြီးလိုက်နေတယ်။ဖြတ်စီရှိပြီးပါ။ဒီမှာမပေးနိုင်ဘူး။ဖြတ်စီရှင်းဖြတ်စီရှင်းလို့ရှာပေးတယ်မိမှုတယ်ကျွန်တော်တော့ဘောနော်ဖြတ်ချင်တော့ဖြတ်ချင်တော့ဖြတ်လို့လည်းမရဘူးမရဘူးအဲ့ဒါရှင်းရှင်းလေးပဲတော့ဆိုလူလူတွေရပေးတယ်ဖြတ်စီမိမှုမိမှုရှိမှမရှိတော့ရှိတော့တယ်ဆရာမရှိဘူးအဲ့ဒါကျွန်တော်စတောင်းတယ်လေလုပ်နေမဟုတ်တာလုပ်နေကျွန်တော်စတောင်းတယ်ကွာကျွန်တော်တော့မဆောင်နိုင်တဲ့ဟာကြီးအခြေခံလုပ်ချင်တော့ကိုရောကျွန်တော်ဖြတ်ချင်ကိုရောဖြတ်ချင်ကျွန်တော်ပြည့်စုံလာတော့ကုလိုမပြည့်ဖြတ်ဘူးဆိုလို့ရှိရင်ကျွန်တော်ဆက်လုပ်မယ်ကျွန်တော်လို challenge လုပ်ပြီးတော့ကျွန်တော်ဆုတောင်းရတယ်အဲ့ဒီဆုတောင်းပြီးသိမကြဘူးဆရာနဲ့စာတွေ့တာပဲအဲ့ကနေစာပြီးကျွန်တော်ဘောတက်တာအခုဒီမှာလာပြီးတော့တည့်တည့်ခံရစင်စစ်ရောက်ပါတယ် hallelujah အာမင်ဆိုဒီလိုလေးပဲကျွန်တော်ကပြောတယ်အကျိုးစားတယ်လို့ကိုးစားပါကိုးစားဆိုတာပါလေဘုရားကျွန်တော်မတတ်နိုင်ဘူးတို့ဒီကိစ္စဘလို့မှကျွန်တော်ပုတ်ခွာနဲ့ဖြတ်နိုင်တော့ကိုရောဘလို့မှကျွန်တော်ဒီစင်းနဲ့ပြေးပါဦးကျွန်တော်ကြည့်နေပြီဘုရားရဲ့ဝါစာကရိုးလေးပဲပြောတတ်တည်းရသွားဒီတည်းပဲဘာပြူတာနဲ့ဒီမှာနေပျောက်ကြတိတိတိတောက်မဲ့ပုံပဲဆိုတော့နေရဖြစ်နေတယ်ဘာတူတခုပဲတားလက်တဲ့တော့ဟာလာချင်ကိုရောကိုရောမမစားနေကျွန်မလည်းပြင်ပြင်ပြောင်းလဲလို့မရဒီနေ့ပြဿနာကိုယောက်ျားကိုပြင်ပြင်လူရရတဲ့နေတဲ့အဖွဲ့ကမောနေတာမောနေတာမောနေတာပြီးတော့ပြုတ်ပြင်းနေပွဲတော့ဘာလို့ဆိုအိုးချင်းကပုတ်သွင်းလို့မရဘူးအိုးချင်းကလည်းအမပေါ်သွားချပါဒီနေ့တို့ရဲ့ပြဿနာအိုးချင်းနဲ့ပြုတ်ပြင်းကအိုးချင်းအိုးချင်းတိုက်ရောဘာဖြစ်လဲဆိုပွဲအိုးချင်းကလည်းအတ္တမမင်္ဂလာရှိတာဖြစ်တယ်ဆိုပေအားလည်းအလည်းရဲ့အချိန်မှာအားလုံးရပါပဲဘာပြောလဲတောင်းလဲတောင်းစီဘုရားခင်ပဲပြီးပြီးဖြတ်လိုက်တယ်ဘုရားကလည်းအားထားလိုက်ဘာမှပြောလို့ကျေးဇူးတော်ပဲချီးမွမ်းလာနေနေကြလိုက်ခါမလာကျမဘာမှမပြောတော့ကသူလည်းမတော့ချင်တော့လို့ပြောတယ်ဒါပေမဲ့တလားတလားတော့တော်တော်ခါတယ်ဆရာရဲ့ကျမမပြောတော့ဟိုကိုဆူဆူလာတော့ငါကမှတည်အောင်တော့ထောက်ပြန်ကောင်းမလားဆိုတာတခါလေးစိတ်ခဲမှဖြစ်လာပို့ပို့ကဲလာတော့ဘုရားကလည်းအပိပိလေးဘုရားကအကောင်းဆုံးလုပ်ပါလို့ဆိုတော့ညင်မှုစွာနေတဲ့ခါဒါရည်ကြီးတယ် be still the know that I'm God ညင်မှုစွာနေတဲ့အခါဘုရားရဲ့အလို့ဒီပါပါတတိယညင်မှုပေါင်းပါတော့အလုံးပေါ်ပြချင်ဒီနေ့အဲ့ဒီဘုရားကသိမို့သူ့အကြောင်းလေးကိုချမ်းသာခဲ့ရတယ်ဘိုးဆရာကပြောတဲ့ဒီဆရာကပြောတဲ့ဒီစီချင်းနဲ့ဘုရားမဟုတ်ဘူးဒီနေ့ခရစ်ယာန်တွေရဲ့မတိုးတက်တဲ့အသက်တာကသူများပြောလို့သိတဲ့ယေရှုနဲ့အသက်ရှင်တော့ဟုတ်ကြီးဖြစ်နေတာ။ကျမ်းစာတွေဒီကျမ်းစာတွေတက်ကျမ်းစာတွေနားလည်ပြီးတော့အဲ့ဒါယောဟန်ရေလေ။မေတ္တာကြောင့်ကိုယေရှုပြောတယ်တရားနဲ့မှမတည့်ဘူး။မိသားစုချင်းချင်းချင်းတော့မတည့်ဘူး။ပြောတော့ဘုရားတရားတွေမေတ္တာတွေသစ္စာတွေဂိယူတာတွေပုဋိတာတွေအကုန်လုံးပြောပြီးတော့တရားလုံးနဲ့မတည့်တဲ့အဖွဲ့အဲ့ဒီတနာကိုကောင်းနေ။ဤကောင်မော။အကြောင်းနဲ့ဤလိုဆင်ပြေတော့သူများပြောတဲ့ယေရှုနဲ့တိလို့ဘုရားကိုတိုင်ကိုကြတိထားတယ်ယေရှုဖြစ်တယ်ဒီနေ့ဘုရားတော်ရှိတယ်သူနဲ့ရှင်းပြီးသွားတယ်ဘဝရဲ့အတိတ်ပဲဘဝရဲ့အတိတ်ပဲကိုသိရှင်းလဲဆိုတာသိသွားတဲ့အခါမနှက်ထလိုက်တာကျေးဇူးတော်ချီးမွမ်းတယ်နတ်နတ်တိုင်းမှာခင်ဗျားတော်တဲ့ကိုပြင်ဆင်ပေးတဲ့ဘုရားရဲ့ကျေးဇူးတော်ကြီးတယ်ဆိုတာဝန်ခံတတ်တာမနထားတဲ့ချိန်တိုင်းမှာဘယ်ပြဿနာဝင်လာလဲဆိုတာစဉ်းစားဘူး။နေ့တစ်ခုဖြစ်စီပြီးတဲ့ဘုရားကိုကျေးဇူးပေးတယ်။တနေ့ကလည်းတစ်ခေတ်ပြဿနာဝင်လာပါစေ။
那撇先讲的路，那培养个撇先多的是地面的大学的。他为民间给我们那那个追求的 ，This is the day that the Lord has made, and I will rejoice and be glad.แล้วพระคิดชื่อตัวชีมอนด้วยด้วยชีมอนนี่เป็นส่วนหนึ่งที่เชื่อเนี่ยอาตมาไปมาเจอเราชีมอนเชื่อเนี่ยพยายามกันแล้วจนเราอายุยืนใจดิฉันเลยก็เรามีซาฟรามาชีเรนีโกมอนมาด้วยติ๊กยิ้มที่ก็เพลินเนี่ยกูต้องยานเลยไหมยาเกชิมวัจจะเต็มเต็มแต่เดี๋ยวแค่สิ้นเดือนพยายามมาชิมวัจจะเต็มแต่ตอนที่ปุ่นนี่พยายามดูว่าชิ้นเดียวOh, Lord, she tells me
Jesus,
Aceasta mă doare, give thanks in all circumstances. The Bible doesn't say this, give thanks for all circumstances. The Bible said, give thanks in all, not for all. Give thanks in all circumstances. We have to give thanks, not for all, but in all circumstances. อัจฉิณีไดก็มาชิมว่าไคมาอัจฉิณีไดก็ชิมว่าในเสียมาหอบมาพยาธิบาทุกข์อัจฉิณีอเทกะมีชิมว่าคนโลภยาอโลโลชิอุมาออนเนติลาทอมเทมายอกวาดาจิตวายัจฉิโกคันซายะโลทอมเทมายอกวาทอมเทยอกโลจิโลชิปอนะพอบาคุ ထောင်ထဲမှာရှိနေတဲ့အချိန်မှလေကိုရောကိုကျွန်တော်တို့ချီးမွမ်းမယ်ကိုရောဘာကြောင့်လဲကောင်းစားတဲ့အချိန်မှလေကိုရောကိုကျွန်တော်တို့ချီးမွမ်းမှာလားမကောင်းစားတဲ့ကိုရောချီးမွမ်းမှာပဲဘာကြောင့်လဲကောင်းစားချင်မကောင်းစားချင်တဲ့မဆိုင်ဘူးအစီအကျင့်အစီမပြေချင်တဲ့မဆိုင်ဘူးကိုယ်ကိုယ်ထိုက်တဲ့ဘုရားကိုကိုယ်ကိုယ်ကဖြစ်နေဆိုတဲ့နှလုံးသားကိုဘုရားကခေါင်းကြီးမပေးပဲမနေနိုင်ဘူးအဲ့ဒီနှလုံး
တတ်တော်သူတွေဖြစ်ဖို့ဒီနေ့မြန်မာလူတို့ရှိတယ်Thank you.
Oh.
တကယ်ကြီးရချင်းမောင်မလေးကိုတော့မလေးပဲကျွန်တော်ဒီလိုရအလုပ်ပါလာနိုင်တယ်ဒီပြိတ္တကဘုရားဆိုတဲ့ဒီလိုနေနဲ့ကျွန်တော်ဒီကိုမောင်မလေးကျွန်တော် dream အဖွဲ dream ကိုပြောလို့ကျွန်တော်ဒီမှာဒီမှာ writing ပြောနေတဲ့အဖွဲကိုဒီမှာနေကျွန်တော်တို့ dream ministry ဆိုတာမှာ2007မှာပြရတဲ့ကျွန်တော်ဒီပါရပေးပါတယ်အာကျွန်တော်မြန်မာပြည်စာရောက်တာ2007မှာမြန်မာပြည်ကိုကျွန်တော်အာရောက်ပါလေ85ပြည်ထွက်သွားတာ2012မှာပြန်ရောက်ပြီးတော့ပါဘုရားခင်မဆာချင်အပြင်တနည်းပြီးတနည်းပေါ့ဒီကိုယ်တွေပြောင်းလဲလာကြတယ်တက်တာတွေဆက်ကလာကြတယ်အဒီကအဲ့ဒီထဲမှာမှကျွန်တော်တို့ dream ဆိုတော့ကျွန်တော်တို့ဖွဲ့လိုက်ဖွဲ့လိုက်တယ် dream ရဲ့တကယ်အိပ်ပဲကတော့ကျွန်ဒီ ministry မဆာချင်မှာကိုယ်တော်မြတ်ပြတာပါတော့လို့ပါဒီအဘောပလီလုံးလည်းပြန်လာလိုက်ပြန်ဘောပလီလုံးလည်းပြန်လာလိုက်လူတွေတော့ကြောင်းနေကြတာပေါ့ဒါပေမဲ့တာပါဆက်တော့ဘယ်လိုပေါ်ပြပါဒါနဲ့ကျွန်တော်ဒီ ministry စခင်နဲ့ every ministry ကတော့ premium လေးပြတော့ယေရှုပါလို့ပြောစေချင်တာတာပါဆက်ယေရှုပါလို့ပြောစေတော့ယေရှုကတုံးဒီပွဲလုံး discipleship training ကိုဒီကလုပ်ခဲ့တာဖြစ်တယ်ဆိုတော့ believers အစင်ပါလည်းနေနေတော့ဘာမှဘုရားကိုပုံတင်ရှောက်တာတာလေယုံကြည်သူအစင်ကဘုရားဘုံမထေရှာဘူး disciple ကဘုရားဘုံမထေရှာတာဖြစ်တယ်ဆိုတော့ယုံကြည်သူဒီကနေပြမ disciple အစင်တက်သွားတဲ့လူတွေကပဲဘုရားရဲ့ဘုံကိုထေရှာစေခဲ့တာတတိခါတော်ကြီးဖြစ်လာတာဖြစ်တယ်ဒါကြောင့် discipleship training စလုပ်ပါဆိုတော့မှကျွန်တော် discipleship DREAM disciple ဖြစ်မှ revival စတင်မှ revival ဖြစ်တယ် revival ဖြစ်ပြီလေအဲ့ revival မရက်မှမဟုတ်ဘူး revival ကနေevangelism အမှုငယ်ဒီလို့ဆောင်တဲ့တတ်တာဖြစ်ရတယ်။အမှုငယ်လေးရမှာဖြစ်လာတဲ့ assembly အနည်းတော်လေးဖြစ်လာလို့ဘုရားလိုရှိတယ်။လူမျိုးမှတိဆောက်တဲ့အင်းတော်မဟုတ်ဘူး။ကာယကနာမှတိဆောက်တဲ့အင်းတော်မဟုတ်ဘူး။ဘယ်အရာမှတိဆောက်ထားတဲ့အင်းတော်မဟုတ်ဘူး။အမှုငယ်လေးအပြင် good news အမှုငယ်လေးအပြင်တိဆောက်ထားတဲ့အင်းတော်ဖြစ်ရမယ်။ assembly တဲ့အဲ့အင်းတော်ကလည်း mission လုပ်တဲ့အင်းတော်ဖြစ်ရမယ်။dream ဆိုတဲ့ဒီပါရတော်ရတဲ့ခါမှာ disciple revival evangelism assembly mission လို့ဆောင်ပေးလို့ကျွန်တော်ပါကိုရောကျွန်တော်တယောက်တည်းလာကိုရောစပြီးတော့ရတဲ့တယောက်တယောက်ဆွဲထုတ်ပေးပါလေကျွန်တော်စတော့ဆိုရင်ကျွန်တော် music team တော့မရှိတော့ကျွန်တော် base ရပါတယ် community ကကေဒါဒီရပါတယ်ဒီညရောက်လာတဲ့ပုံပဲထွားတယ်။ဆော်ဝင်ထွက်ခေါ်တော့မတီးပဲဖြစ်တယ်။ဒုတိယပါတယ်ကြာခင်။ဒီလိုလေးနဲ့ကျွန်တော်စားခဲ့တဲ့အခုချိန်မှာတော့ကျွန်တော်ဒီကိုလေးတွေလည်းဒီကေပဲတက်တာစကားလာကြတယ်။ Basic ရဲ့ Poly ဆိုတာ Romanic ဖြစ်တယ်။ Romanic ဒါမဲ့သူလည်းပဲဒီကေ Finally တရားဟောပမာပြောနေချင်းတက်တယ်။ Not all not all နဲ့သူဆော်တယ်။ Poly ဆော်တယ်။ And one of the set though the set sorry set လေး set လေးကြည့်ပြီးရောဆက်လေးပဲကြည့်ပြီးမေးပါတော့ရပုံမှန်ပြီးကောပုံပြချက်စီတဲ့ပုံမှန်ပြီးဒိတ်ပါလေပုံမှန်ပြီးကျွန်တော်ပုံမှန်ပြီးပါဟောက်ကနေထောက်ပြီးအစီအစဉ်တင်နေဆိုကျွန်တော်တို့ရဲ့ dream အားအပွင့်ရဲ့ချက်လေးကျွန်တော်ပြဆက်ပေးခြင်းနဲ့ကျွန်တော်တို့အကြသေးများလို့ကျွန်တော်တို့ဒီ America နိုင်ငံမှာ Dream Ministry International ဆိုပြီးတော့ကျွန်တော်တို့ register လုပ်ပြီးပြသပြဆက်ပေးပါတယ်ဒီတဲ့ကြောင့်ဘုရားသခင်ကြီးတော်လည်းသူပဲချီးမောင်းပါလေအခုကတည့်ရုံဖြစ်သွားတော့တို့ရတယ်ဘောနာတရားမှုနေနဲ့ဖွဲ့ရတယ်အဲဒီလိုပဲအဲကျွန်တော်တို့ဖွဲ့ရတာလည်းတတ်ပြီးတော့အဲဒါမျိုးပေါ့ကျွန်တော်မှတ်တာပါတော့ဘောနာဘီမင်းရဲ့ဆွေမြေမှာအာ international power လေ international solo ဆရာတော်နေကိုယ်တိုင်ပဲဒီမျိုးဖွဲ့ရတာဖြစ်တယ်ကိုယ်ကတော့ Australia ကနေကိုယ်တော့ Australia မှာသူအာမလာနေဘူးစပါမစ်ဆက်ပြီးမဆိုရင်တော့ဒီအရှိဆုံးကနှစ်ယောက်ကတော့ဒီနေ့မှသူရှိမှာမဟုတ်တော့သူတို့လည်းပြောတာမြန်မာလည်းပြောတာလည်းညာကဲတယ်လို့ပြောလို့ရတယ်အာကိုမျိုးကြီးရဲ့ဇနီးမောင်ကဖြစ်ပါတယ်လည်းကိုဖြစ်တဲ့ကျွန်တော်ဒီမှာနိုင်ငံဆက်သွားတော့ကျွန်တော်ပထမဆုံးကနေလာကြူတယ်တို့တော်ကြားလည်းပဲတချင်းဆိုတာတိတ်ကြလို့ဆိုတော့ရစိတ်ဆိုခဲ့တဲ့လူတွေဖြစ်
နဲ့တော့ယူရိုပဲမှာချိန်နဲ့နေတဲ့သူပြောဖြစ်တယ်ဒါမဲ့ဒီချိန်မှာသူကတကယ်ကိုပဲသူကမြောက်များစွာသောသူတွေအနာရောဂါငြိမ်းချင်ကျန်းမာခြင်းအခွင့်နဲ့သူဘုရားရှင်ရဲ့အိမတ်တာတော်ပြထားတဲ့တာကြီးတယောက်ဖြစ်နေပါပြီကိုဂျွန်လို့ခေါ်ပါတယ်ဂျွန်မောက်ဆမ်မွန်ဆိုတဲ့သူကသူကသူ့ရဲ့ယူနီယာကိုဒေးနေတဲ့တဲ့ဆိုတဲ့ခါမှာသူ့ရဲ့နာမည်ကဂျွန်ဂျွန်တန်
누가 어 말해 마가이나 그치 어 시만 되면요 그래 이제야 그치 The place are given by drum, did you put your head to the man? Sang on to let Mu Yin a chin. Okay, we don't mind. Oh, you pull it. You are all bagging now. She walked. I'm going to leave here. We don't mind. Now, follow that to the mirror of your issue. Now, 14 years old, they call it. I think I can swear to care, but to be number. A form she was going to do you any. So, do you use or to be number? They can do it. He kept on a little of a meeting. They will live or not. That I'm doing this in the area of a day. When you put on your bullet today, General Locker and Nina said, What did the chimney man come here? Why is he a total chimney came up to the Tanga? I don't want to thank that Dina who called me by the bells of the other. We will get from you. Okay, let's say that I don't let them know why to name up to the channel of all. Being up at the gate, but two months she did, two number crypto she did work. Two to a council for more crypto, which is a general loan one name up to a council for. Just in time of all, to low what he's actually doing.